မင်္ဂလာပါကျွန်တော်ထွန်းစောမြတ်ပါတတွင်းလူမှုရေးဖောက်ပြန်မှုများကိုကျွန်တော်ပြပပြီးတော့ဖြစ်ပါတတွင်းမှာဘာကြောင့်လူမှုရေးဖောက်ပြန်မှုတွေရှိနေတာလဲဆိုတော့အဓိကအကြောင်းရင်းကတော့ရဲမင်းမိသားစုတွေအနေနဲ့စာဝတ်နေအဆင်ပြေမှုပြဿနာတွေကစလာပါပဲနောက်တစ်ချက်အနေနဲ့ကချိုးစစ်တွေကစစ်တပ်ထဲမှာအရက်အလောင်းကစားအလွန်ကျွံလုပ်တတ်ကြတယ်။လာရလာတာကိုပြန်ဖြုံးနေတာနဲ့ကဘလို့မှမလောင်းကားရပါဘူး။ဒီတော့လောက်ကုန်တိုင်းနေများခြင်းစကားများရန်ဖြစ်ကြရလို့လည်းမနေပါဘူး။ဒီလိုအိမ်တွေအဆင်ပြေမှုတွေရှိလာတာနဲ့အမျှအဆင်မပြေဖြစ်နိုင်သူများစီကနေကြီးလိုက်ငားလိုက်ဖြည့်ရှင်းလိုက်နဲ့တလားတလားကိုရဲမေတွေအနေနဲ့မျက်နှာငယ်ခံပြီးတက်ထဲမှာအဆင်ပြေအောင်နေထိုင်နေကြရတာအမှန်ပါပဲချိုးစစ်တွေကြတော့လေအိမ်တော်ကြီးပေါက်ပြန်လာပြီးရှိကြပါတယ်ပိုးစိုးတာကခုနောက်ပိုင်းမှာပုံတွေကလည်းပြိုမှန်းမသိအိုမှန်းမသိနဲ့လေလိုင်းပေါ်ကလည်းအိမ်ကယောက်ျားမိန်းမမသိအောင်ပေါက်ပြန်ကြတယ်ဒီလိုအကြောင်းမျိုးကိစ္စမျိုးတွေကြောင့်လေလင်မယားချင်းစကားများပြီးတရင်ယုံရောက်ပြီးရရှိနေရှင်းရတဲ့အဖြစ်တွေလည်းရှိပါတယ်။ရရှိအနေနဲ့သုံးဝံစကားပြောပြီးပြန်လို့မယ်။ရှေ့ရန်ပို့မယ်။ဒါမှမဟုတ်ငါလက်ကလို့ပြီးရောဆိုပြီးတက်ပြောင်းထည့်လိုက်ကြပါတယ်။အဲ့လိုမျိုးလှုပ်လိုက်တော့မှစစ်ကြည့်ရင်းမိတွေပို့ဆိုးသွားကြတာပါ။စစ်ကြည့်အနေနဲ့ရှေ့ရန်ရောက်သွားတယ်ဆိုပေမဲ့ကြံခဲ့တဲ့မိမကတော့လွတ်လပ်သွားပါပဲ။ယောက်ျားလူကအိမ်မှာစင်ပြောင်းရှာဖွေပြခဲ့တာမရှိတော့ကြံခဲ့တဲ့ရဲမင်းအနေနဲ့အဆင်ပြေမှုတွေအများကြီးနဲ့ကြံခဲ့ရတာပါတဲမှာကတချို့စစ်စီတွေကသူများသားများတားပြုတ်သူမျိုးပြမားနေတဲ့ကောင်းတွေလည်းရှိပါအဲ့လိုလူမျိုးတွေနဲ့ရောတဝင်နေမိရင်တော့မလိုလားအပ်တဲ့ကိစ္စတွေဖြစ်လာတော့မှအမှန်ပါပဲကြော်တွေ့ရတာရဲမင်းတယောက်ကအိမ်မှာအဆင်ပြေဖြစ်နေတယ်ရာကြီးတွေနဲ့ကလည်းတက်ကကိစ္စတွေလုံရင်းကန်ရင်းနဲ့ရင်းနှီးနေတော့ပြောတာဆိုတာကအစားပွင့်လင်းရဲတင်းနေတဲ့ရဲမေတယောက်ပါ။ရာကြီးရဲ့အနေနဲ့လည်းအိမ်မှာလိုအပ်ရင်ခေါ်ခိုင်းပြီးကိုကြီးတောင်းတာတွေရှိပါတယ်။စားကတော့အလုံးကရူးရူးသားသားပဲထင်နေကြတာပါ။နောက်ပိုင်းမှာရာကြီးတယောက်နဲ့အဲ့ဒီရဲမေလူရှင်းတဲ့နေရာတွေမှာချိန်နေကြတယ်ဆိုတဲ့အတန်တွေထွက်လာပါတယ်။ရာကြီးလူစစ်စီကလောင်းဝလာတမပါ။ဖဲခလန်းခလန်းခိုးရိုက်လို့လင်များတွေနိုင်ငံထဲမှာစကားများရလူလည်းရှိပါတယ်။ပိုဆိုးလာကဘဲကယူသုံးပြီးသုံးထားမှန်းမသိတဲ့ယောက်ျားလှုပ်သူရဲ့အကျွေးတွေပေါ်လာပြီးတက်ဆန်ကိစ္စနဲ့စကားများရတာပါပဲ။အဲ့ဒီရဲမင်းနဲ့ချိန်တွေ့နေတယ်ဆိုပြီးအတန်ထွက်နေတဲ့ရာရှိမကအိမ်အောင်ရှိပါတယ်။ဒါပေမဲ့မိမကကိုဝင်ကြီးနေပါ။တလဲမှလည်းမရှိပါဘူး။မိဘဖို့ဆိုပြီးမိဘအိမ်မှာတွားပြန်နေခဲ့ပါတယ်။အိမ်မှာကယာကြီးတယောက်လည်းကြံခဲ့တယ်ဆိုပါတော့ဗျာအဲ့ဒါလည်းပဲယာကြီးအတွက်အိမ်မှာလုံရမကိစ္စတွေရှိရင်ရဲမေကိုခေါ်ခိုင်းလိုက်နဲ့ရင်းနှီးသွားကြတာပါဒီလိုကိစ္စမျိုးတွေဖြစ်နေတယ်ဆိုတော့တမိုးကတည်ပြီးယာကြီးကိုတော့ခေါ်ယူသတိပေးပြီး၎င်းရဲမေစစ်တီကိုတော့တက်ပြောင်းလှုပ်လိုက်ကြပါခက်ယာကြီးတွေအနေနဲ့သူတို့အချင်းချင်းတော့ထိခိုက်ကြမှာကြောက်ကြပြီးစစ်စီမိသားစုတွေလည်းဘဝကိုတော့ဖြစ်ချင်ရဖြစ်ဆိုပြီးဝေးဆုံးတက်ကိုပြောင်းထည့်ပေးလိုက်ကြပါတယ်။နောက်ထပ်စစ်စီတယောက်ကတော့စစ်စီချင်းချင်းရက်ထိုင်တောင်းရင်းနဲ့ဓာတ်ထုတ်မှုဖြစ်ပြီးထောင်ကြခံရပါ။ကြံခဲ့တဲ့ရဲမေကလေးတယောက်နဲ့တထဲမှာဒုက္ခရောက်ပြီးကြံခဲ့ရတယ်။မိဘရေစီပြန်ဖို့အတွက်ကြတော့လေခြားရဲမေတွေကိုအချိုးရီပေးတာရှိနေတာနဲ့ပြန်ဖို့ကမလွယ်ပါဘူး။ဒါလည်းပဲတထဲကနည်းနည်းပါးပါးအဆင်ပြေတဲ့ရဲမေတွေအိမ်မှာလုံးစရာရှိတာလေးလေးကုလုပ်ပေးလိုက်စင်ပြေတဲ့ရဲမေတွေကမဝိုးပေးရလေးလေးစူးလိုက်နဲ့နေရင်ညဘက်တွေမှာလူမျိုးစစ်စီတချို့နဲ့လူမှုရေးဖောက်ပြန်တဲ့တည်င်းတွေထွက်ပြန်လာပါတယ်ဒီလိုဖြစ်စဉ်တွေကလည်းရှေ့တန်းရောက်နေတဲ့စစ်စီရဲ့အမျိုးသမီးတွေလည်းဖြစ်တတ်ကြတာအမှန်ပါပဲလူမျိုးလူမှုရေးဖောက်ပြန်မှုတွေဖြစ်လာတဲ့အကြောင်းရင်းကရှေ့ကကျွန်တော်ပြောခဲ့သလိုပါပဲတည်င်းကရဲမေတွေစစ်တီတယောက်ရဲ့လာတာရိတ်ခါနဲ့ဘလို့မှလောင်းကားမှုမရှိတာအမှန်ပါပဲ။ဒါကြောင့်တကယ်ကထွက်ခွာဖို့ကအဆင်မပြေတော့
Sen biaya ni dah ni nak nak solo. Tlah ni tlah, sen biaya ni tanya, kulumiu, lumu ye papi amu ni, pina jala bang. Jadi ye mi, pada nak aku pina bisu ini no. Yang si ni ni, terus drum mati gaya, yang si jala bang. Ye mi, jadi ye, pesen ya pesu bi, tegal ni, mau bi jala bang. Tapi aku, jadi ye ni ni, ti jadi ni jalo. Ye mi ye ni ni le, nak le sema bilu, pujah mal. Kau yang muda tu juga, sama biaya bawa mah, cemil minyak. Lomba orang orang itu juga bi, muda tu secara dah ni naik jauh dari lu le, jauh dari kemar. Alam, jadi dia mah.